အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမှာတော့ယသိကြီးဥခန်းနေရဲ့ဌာနသိတိပေါက်တဲ့ဂါထာပဲဖြစ်ပါရခင်ဗျာဟုတ်ကဲ့ဒီဂါထာကိုကျွန်တော်တောင်းထားတဲ့မိတ်ဆွေတို့အတွက်ပြန်လည်တင်ဆက်ပေးခြင်းပဲဖြစ်ပါရခင်ဗျာကျွန်တော်မိတ်ဆွေတွေညီကောင်မောင်နှမတွေခုနှစ်သားသမီးတွေအသုံးလို့ရင်အသုံးချလို့ရအောင်ကျွန်တော်ပြန်လည်တင်ဆက်ပေးခြင်းပဲဖြစ်ပါရခင်ဗျာဟုတ်ကဲ့အားလုံးတိတာကြပြီပြည်တဲ့ယသိကြီးဥခန်းနေရဲ့သိတိပေါက်ဂါထာပဲဖြစ်ပါရခင်ဗျာဟုတ်ကဲ့သိတိပေါက်ဂါထာကိုကျွန်တော်တို့အစွမ်းထက်အောင်ဘလို့ရွတ်မလဲဟုတ်ကဲ့ကျွန်တော်တို့ဒီတကယ်ကိုအစွမ်းထပ်ပြီးတော့တကယ်ကိုမှအကျိုးပေးမြန်လာပါတယ်ရုပ်ပုံရုပ်နည်းလွယ်ကျွန်တော်အသေးချာလေးပြောပြပေးပါမယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီပထမအောင်ဆုံးပေါ့ဗျာဆော့ဆော့မှာကျွန်တော်တို့ဒီကာရာကိုကျွန်တော်တို့ပတ်စံငွေကြေးခက်ခက်ဖြစ်နေတဲ့မိတ်ဆွေတွေစီဝါရေးအဆင်မပြေဖြစ်နေတဲ့မိတ်ဆွေတွေအရေးကြီးငွေလုံနေတဲ့မိတ်ဆွေတွေအတွက်အရန်ကိုအဆင်ပြေစေမှာဖြစ်ပါရခင်ဗျာအကျိုးပေးလည်းအရန်မြန်လာတဲ့တကယ်ကိုထူးခြားသိတာစီတဲ့တဏ္ဍသီတိပေါက်ခါတာပဲဖြစ်ပါရခင်ဗျာဟုတ်ကဲ့ကျွန်တော်တို့မနှက်ဆော့ဆော့ပေါ့ဗျာမနှက်ဆော့ဆော့မှာဘုရားမဆော့ဖျားရှင်ကိုကျွန်တော်တို့တွေတောက်ရတော့၃ခွက်ကပ်မယ်စီမီ၃တိုင်းအမွေးတိုင်း၃တိုင်းကပ်မယ်အားလုံးပြီးလို့ရှင်ကျွန်တော်တို့တွေဒီခါတာကိုပရိစေမှာဖြစ်ပါရခင်ဗျာဟုတ်ကဲ့ဂါရာကိုပရိမစိတ်ခင်ကျွန်တော်တို့နမောတတသုံးညနဲ့ဖွင့်ရပါမယ်ဒါကြောင့်ကျွန်တော်တို့အရင်ဦးဆုံးမနဲ့မိုးလင်းတာနဲ့မျက်စိနှလုံးပွင့်တာနဲ့ပါဇက်ကနေပြီးတော့နမောတတဆိုပြီးသုံးညဆိုလိုက်ပါနမောတတဘဂဝတော်ရတော်တမန်တမွန်တတနမောတတဘဂဝတော်ရတော်တမန်တမွန်တတနမောတတဘဂဝတော်ရတော်တမန်တမွန်တတဆိုပြီးမျက်စိနှလုံးပွင့်တာနဲ့နမောတတသုံးညဆိုမယ်ပြန်ကျွန်တော်တို့တွေသွားတိုက်ပြီးတော့မျက်နှာတက်မယ်မျက်နှာတက်လို့ရှိရင်လည်းနမောတတ3ချိန်ဆိုမယ်နမောတတ3ချိန်ဆိုပြီးလို့ရှိရင်ကျွန်တော်တို့တွေအဲတဏ္ခာလိမ့်တဲ့လူတွေခေါင်းဖိတဲ့လူတွေမှန်ကြည့်လို့ရှိရင်လည်းနမောတတ3ချိန်ဆိုမယ်โอเคကျွန်တော်တို့တွေတကားလေးပါရဖွင့်နေမိစုများတော့တကားလေးပါရဖွင့်တော့မယ်ဆိုလို့ရှိရင်တားကြီးဆောက်မဖွင့်ပါနဲ့ဖြည်းဖြည်းလေးဖွင့်ပါတကားဖွင့်နေဆူတောင်းမယ်ဒီတကားနေပြီးတော့ငွေလင်းဝင်လာပါစေရွှေလင်းဝင်လာပါသည်ဆိုပြီးဆူတောင်းမယ်ဆူတောင်းပြီးနမောတတသုံးချင်ထပ်ဆိုမယ်ကျွန်တော်တို့နမောတတနဲ့ဖွင့်နမောတတနဲ့ဖွင့်ဘေးရမဆိုအပွင့်ကောင်းစေပါတယ်ဒါကြောင့်ရှေးလူကြီးသူမများနဲ့ယဟန်တန်ဃာတော်များကရှေးရှေးဆရာကြီးပုဂ္ဂိုလ်များယဟန်နာပုဂ္ဂိုလ်များဒါကြောင့်မို့လို့ကျွန်တော်တို့အဖွင့်နေကိုတရားအဖွင့်ဘာကိစ္စအဖွင့်အခမ်းအနားအဖွင့်နေမှာနမောတတနဲ့ဖွင့်ခြင်းပဲဖြစ်ပါတယ်နမောတတနဲ့ဖွင့်အကုန်အဖွင့်လာစေပါတယ်ဒါကြောင့်ကျွန်တော်ဒီနေ့မှာငွေကြီးခက်ခဲဖြစ်နေမိတ်ဆွေများတို့နမောတတနဲ့ဖွင့်ခိုင်းခြင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့တကားကိုကျွန်တော်တို့နေတကားမဖွင့်ခင်ဖြည်းဖြည်းလေးဖွင့်မယ်ဒီတကားနေပြီးတော့ပတ်ဆိုင်နေဝင်လာပါစေရွှေနေငွေတွေလာပါစေဆိုပြီးတော့စူတောင်းမြို့နမောတတသုံးချိန်နဲ့ဖွင့်မယ်အိမ်တကားဖွင့်နေထုံနီးပဲခြံတကားဖွင့်နေထုံနီးပဲဆိုင်တကားတွေဖွင့်နေထုံနီးပဲပေါ့ဗျာထုံနီးတိုင်းဖွင့်ပါအဖွင့်လာစေပါတယ်အားလုံးပြည်ပြည်ဆိုလို့ရှိရင်တော့ကျွန်တော်တို့လှုပ်ဆက်ကိစ္စရှိရေလုံမယ်လှုပ်ဆက်ကိစ္စရှိလုံပြီးတော့ကျွန်တော်တို့တွေအပြင်မထွက်မီအလုံးမသွားခင်ပေါ့ဗျာကျွန်တော်တို့တွေပရိစိတ်မှာဖြစ်ပါတယ်စိတ်မှာတော့အားလုံးတည်တကြတဲ့အတိုင်းပဲယတိတိဥခဏနီရဲ့ဒနာတိတိပေါက်တဲ့ခါရာပဲဖြစ်ပါတယ်ခင်ဗျာဒနာတိတိပေါက်တဲ့ခါရာကိုပရိမစိတ်ခင်နဲ့နမောတတနဲ့ဖွင့်အောင်မှာဖြစ်ပါတယ်နမောတတဘဂဝတော်ရတော်တမန်တမုံတတဆိုပြီးသုံးခြင်းရွတ်မယ်သုံးခြင်းရွတ်ပြီးလို့ရှိရင်ဒီယတိတိဥခဏနီရဲ့ခါရာကိုပရိစိတ်မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဆဲမယ်ခါရာတော့အရဟံဗေယန္တဇယံသူကတံအာမိတံဝရိယဇံလာလိတံအာတုလံစရဏန္တိဘဝုပတမံယမကံဒုက္ခရံတရဏံပနမမိဇိနံမေဖြစ်ပါရခင်ဗျာဟုတ်ကဲ့ခါရတပုတ်ပြီးရင်ဗတိတလုံးချခါရတပုတ်ပြီးရင်ဗတိတလုံးချခါရတပုတ်ပြီးရင်ဗတိတလုံးချမယ်ကျွန်တော်တို့ညတရက်ကို၃ဘက်ပြည့်အောင်စိတ်မှာဖြစ်ပါရခင်ဗျာစိတ်မှာဗတိရတော့မိမိမှာရှိတဲ့အစဉ်ပြေတဲ့ဗတိနဲ့စိတ်လို့ရပါတယ်တရားရှိလုံးဗတိနဲ့လည်းစိတ်လို့ရတယ်29လုံးနဲ့ရတယ်မိမှရှိတဲ့ဗတိနဲ့စိတ်လို့ရပါတယ်ဟိုတချို့ပုဂ္ဂိုလ်များတရားရှိလုံးဗတိမရှိဘူးပေါ့နော်မရှိလဲရပါတယ်အစဉ်ပြေတဲ့ဗတိနဲ့စိတ်ကြပါတကယ်ကိုအစွမ်းထက်လို့ကျွန်တော်ပြောပြခြင်းပဲဖြစ်ပါတယ်ခင်ဗျာရုံယုံကြည်နဲ့စိတ်ပါခင်ဗျာကာရတဖို့ပြီးတာနဲ့ဗတိတစ်လုံးချမယ်အရဟံဗေယန္တဇယံသုကတံအာမိတံရိယဇံလာလိတံအတုလံစရဏန္တိဘဝုပတမံယမကံဒုက္ခရံတရဏံပနမမိဇိနံဆိုပြီးကာရတဖို့လုံးပြီးမှဗတိတစ်လုံးချကာရတဖို့ပြီးဗတိတစ်လုံးချမယ်ကာရအောင်တော့အလိုရအောင်ကြက်ထားဖို့လို့လိုပါတယ်နော်ကာရတဖို့ပြီးဗတိတစ်လုံးချပြီးတော့ကျွန်တော်တို့၃ဘတ်တိတိစိတ်မှဖြစ်ပါတယ်၃ဘတ်ရအောင်စိတ်ပါဗျာ၃ဘတ်စိတ်ပြီးတာနဲ့ကျွန်တော်တို့ဒီနမောတတဘဂဝတော်ရတော်တမန်တမွန်တော်ဆိုပြီးတော့ကျွန်တော်တို့တွေပြီးပါမယ်ပြီးလို့ရှိရင်လိုချင်တဲ့တစ်ခုကိုဆူတောင်းမယ်တစ်ခုတည်းကိုဆူတောင်းအများကြီးမဆူတောင်းပါနဲ့မိစေကငွေကြီးအခက်အခဲဖြစ်နေ
ငွေတွေတင်ကြည့်ရပါလို့ဤစူတောင်းမှာအဲ့ဒါတစ်မျိုးပဲစူတောင်းလိုက်ပါဗျာငွေတွေတင်ကြည့်ရပါလို့ဤဆိုပြီးစူတောင်းလိုက်ပါဒါဆိုရင်ပြီးပါပြီဘုန်းကမနက်ပိုင်း3ဘတ်စိတ်မယ်ညနေပိုင်း3ဘတ်စိတ်မယ်เนาะမနက်ပိုင်းတစ်ချိန်ညပိုင်းတစ်ချိန်စိတ်ပေါ့ဗျာမနက်ပိုင်းလည်းအစင်မြေတဲ့ချိန်စိတ်ညပိုင်းလည်းအစင်မြေတဲ့ချိန်စိတ်လို့ရပါတယ်တကယ်ကိုအစွမ်းထက်လာပါတယ်ခင်ဗျာ3ရက်တိတိစိတ်ပါခင်ဗျာ3ရက်အတွင်းမှာပဲထူးခြားစွာငွေဝင်တာကိုတွေ့ရပါတယ်ခင်ဗျာ3ရက်တိတိစိတ်3ရက်အတွင်းမှာထူးခြားစွာငွေဝင်တာကိုတွေ့ရပါတယ်အာမခံပါတယ်ကျွန်တော်ကိုယ်နဲ့ဆန့်သက်ပြီးပါပြီကျွန်တော်မိတ်ဆွေများကိုလည်းကျွန်တော်ဝင်ကပြီးပါပြီထုံဒီတိုင်းလောက်တာတကယ်ကိုအစဉ်ပြေလာပါတယ်တကယ်ကိုမှထူးခြားစွာငွေဝင်တာကိုတွေ့ရပါတယ်ခင်ဗျာအနည်းဆုံးဘာမှမလုပ်တဲ့လူများတော့နှလုံးသလုံးထပ်ပေါက်တာမျိုးတွေဖြစ်စေတယ်တကယ်ကိုအဆုံးထက်လို့ကျွန်တော်ပြောပြခြင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့မှဂါရာရဲ့အထိပ္ပယ်အကျဉ်းလေးကိုသိထားလို့ရှိရင်ပို့လို့အဆွမ်းထက်ပါတယ်။ဒါကြောင့်ဂါရအဓိပ္ပာယ်အကျဉ်းလေးကိုတော့ကျွန်တော်ပြောပြလိုက်ပါမယ်ခင်ဗျာ။အရဟံကိလေသာကိစ္စနမှုသောမြတ်စွာဘုရားစိတ်ကိုယ်အယိတ်နိုင်မင်းမကောင်းမှုပြုတော်မှမူသောမြတ်စွာဘုရားပူဇော်ထွန်းကိုခိုင်းတော်မူသောမြတ်စွာဘုရားကိုပဏမမိရှိခိုးပါရှင်မယဘေယန္တဇယံအတွင်းရန်ပြန်အောင်အောင်မှုတော်မူသောမြတ်စွာဘုရားကိုပဏမမိရှိခိုးပါရှင်မယသူကတံကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားကောင်းသောနိဗ္ဗာန်ကိုလည်းကြွတော်တော်မူပြီးသောမြတ်စွာဘုရားကိုပဏမမိရှိခိုးပါရှင်မယအာမိတံမနှိုင်းရှင်သောဂုံတော်အပေါင်းနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားကိုပဏမမိရှိခိုးပါရှင်မယဩရိယဇံရာဂအစရှိသောကိလေသာမျိုးအတိကင်းစင်တော်မူသောမြတ်စွာဘုရားကိုပဏမမိရှိခိုးပါရှင်မယလာလီတန်ရောင်ကြီးသော6တွင်နှင့်9မျိုးစံပေတော်မူသောမြတ်စွာဘုရားကိုပဏမမိရှိခိုးပါရှင်မြာအတုလံသီလကောင်းခြင်းတမာတိကောင်းခြင်းဉာဏ်ပညာကောင်းခြင်းတွင်အတုမရှိသောမြတ်စွာဘုရားကိုပဏမမိရှိခိုးပါရှင်မြာဆရဏံနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းဆရဏတရားတွေနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားကိုပဏမမိရှိခိုးပါရှင်မြာတိဘဝပါတမန်ဘောအသုံးမဘုံသုံးမတွင်ကိလေသာညင်အေးတော်မူသောမြတ်စွာဘုရားကိုပဏမမိရှိခိုးပါရှင်မြာယမကံရေမိဆုံဆုံးတကောပြရာတရားနှင့်ပြည့်စုံတော်မူဝိထသောမြတ်စွာဘုရားကိုပဏမမိရှိခိုးပါရှင်မြတ်ဒုက္ခတံလူချမ်းသာနတ်ချမ်းသာပြမချမ်းသာနိဗ္ဗာန်ချမ်းသာချမ်းသာမျိုးမျိုးပေးဆွမ်းတော်မူဝိထသောမြတ်စွာဘုရားကိုပဏမမိရှိခိုးပါရှင်မြတ်တရဏံလူနတ်ပြမတတဝအားလုံးတို့၏ကိုယ်ကိုယ်ရာအစစ်ဖြစ်တော်မူသောမြတ်စွာဘုရားကိုပဏမမိရှိခိုးပါရှင်မြတ်ဇိနမင်္ဂဘောအောင်မှုတော်မူသောမြတ်စွာဘုရားကိုပဏမမိရှိခိုးပါရှင်မြာဤသို့ရှိခိုးပူဇော်ဖုံးမြော်မှလျှော့ကရောရသောကောင်းမှုငံစင်နာတို့ကြောင့်ဟောက်မှန်သောတက်တာစကားကိုဆိုရသောကြောင့်တပည့်တော်သည်ငွေတွေတင်ကြည့်ရပါလို့ဤလူနံတန်းနိုင်ရပါလို့ဤဆိုပြီးဆူတောင်းမယ်ဆူတောင်းပြီးလို့ရှိရင်ကျွန်တော်တို့နမောတတသုံးညဆိုပြီးဘုရားကိုသုံးကရှိခိုးကရောလိုက်ပါပြီးလို့ရှိရင်ကျွန်တော်တို့တွားတဲ့မိမိရဲ့လှုပ်ရှားရှိတာကိုထွက်မယ်အိမ်ကမထွက်မီလို့ပါအိမ်ကထွက်ခဲ့သူများလည်းထွက်တော့ပါအလုတ်သွားမယ်လို့ပြောတယ်သွားပါဗျာကျွန်တော်တို့တွေအလုတ်သွားနေလမ်းမှာလည်းအားတဲ့အချိန်လေးဒီကရတော့တစ်ခေါက်ရသည်ဖြစ်စီနှစ်ခေါက်ရသည်ဖြစ်စီရွတ်နေပါဗျာအားတဲ့အချိန်လေးရွတ်အလုတ်အားတဲ့အချိန်လေးရွတ်နေပါ၃ရက်တွင်းပေါ့နော်၃ရက်တွင်းမှာမိတ်ဆွေတို့ရဲ့စူတောင်းတဲ့ဟာလေးစူတောင်းပြည့်စီတယ်တကယ်ကိုအဆွမ်းထက်လာပြီးအကျိုးပေးမြန်လာတဲ့ဒနာတိတိပေါက်ကာတာပါပဲဗျာတောင်းထားတဲ့မိတ်ဆွေတို့လည်းအဆင်ပြေပါစေကျွန်တော်မိတ်ဆွေခုနသားသမီးလည်းအဆင်ပြေပါစေကြီးစုနားဆင်ပေးတဲ့အတွက်အားလုံးကိုထူးကျေးဇူးတင်ပါတယ်အားလုံးပဲငွေတွေတင်ကြည့်ဝင်ကြပါစေခင်ဗျာ